시험만 된 뒤로 그가 뒤로 와 거래, 제가 거래, 그가 내린에 이렇게 안 돼. 내가 잘 웃고 가거나. 그가 이렇게 안 돼. 제가 듣기에 진표, 친구 말에, 그가 듣기에 말에, 꼭 듣기에 아마. 이슈부터의 남아로 고장 중에, 세대롱조와 대회에 고로의 현장에, 고로의 지수로에, 다시 넘어오는 예, 고로가 나야도두리아치미쿠비로마치니마마사세봉지바지오늘아로와니니고마마리드세소와라시고리스바인포라스다지소와라비라나나로가마레드소와라나로가드로바소와레스로피아미키에고로아디마나이타시베레나소와리 我的妈！
얘는 스승이고 랑동이 주동이야. 여봐, 외출 간지 동생이.
ီထဲမှာရှိတဲ့ညီကောင်မတွေရဲ့မိသားစုတွေထဲမှာလည်းအများကြီးဖြစ်ဖြစ်တဲ့အကြောင်းကိုကျွန်တော်တို့သတိရတယ်။အားလုံးကျွန်တော်တို့ရဲ့ထုံးစံအတိုင်းလူလူကူကူစာတန်တိုက်တာဆိုပြီးတော့ကျွန်တော်တို့ကဆုံးဖြတ်ချက်ချလိုက်ကြတယ်။ conclusion ဆွဲလိုက်ကြတယ်။စာတန်တိုက်တာပဲဆိုတော့စာတန်ဒီနေ့ကျွန်တော်တို့တိုက်နိုင်ဘူး။ဖျားသခင်ရဲ့အသွေးတော်နဲ့ရွေးဝဲထားတဲ့သူဖြစ်တယ်။ခရစ်တော်ရဲ့အသွေးထားရတဲ့သူကဘယ်သူမှထိခိုက်လို့မရဘူး။ဒါကြောင့်မလို့အသားဥလို့တတ်တဲ့အခါမှာဒီသိုးလေးစိတ်လေးအသွေးကိုဒီအိမ်တစ်ခါတည်းကတော့ဒီမှာတုတ်ထားတဲ့အခါမှာသားဥဒီကိုတတ်ဖို့ဘုရားလွှတ်လိုက်တဲ့ကောင်းမြတ်တဲ့မှာကသူတို့ကိုတတ်တော့အားလုံးလုံးရပါတယ်။သင်ရဲ့အတ္တကခရစ်တော်ရဲ့ redemption ကိုသင်ရဲ့လက်ခံရရှိပြီးသားသူဖြစ်တယ်။ခရစ်တော်ရဲ့အသွေးတော်နဲ့ဆေးချောပြီးရွေးဝယ်ပြီးဖြောင့်ပတ်ချီးမွမ်းရပြီးသားသူဖြစ်တယ်။အသွေးတော်ကိုလည်းအမိပြုတဲ့နေ့စဉ်သွားလာခြင်းရှိတယ်။သို့တော်များလည်းပဲဒီလိုမျိုးအကြောင်းအရာတွေကမဖြစ်ခေါ်ပဲနဲ့မမျော်လင့်ပဲနဲ့ကိုယ်ကိုယ်တိုင်ရွေးချယ်ခြင်းမရှိဘဲနဲ့ဘာဖြစ်လို့အသက်တာတွေရပါလဲ။ကျွန်မဖျားသခင်ကိုမေးဖို့ထုတ်တယ်။ဘာဖြစ်လို့လဲဆိုတော့ဒီမှာရှိတဲ့ဒီကောင်မောင်မတွေပြောပြမယ်။ကျမရဲ့အသက်တာမှာတခုခုကောင်းချီးမိမှာခံစားရရဆိုရင်အမြဲတမ်းပဲကောင်းချီးမိမှာအဲ့ဒီကောင်းချီးမိမှာချက်ချင်းပြန်ထွက်သွားမယ်လားလားအမြဲတမ်းဖြစ်နေတယ်။ငငယ်ကြီးရထိုင်ချင်ရင်ထိုင်ရရနော်။အဲ့တော့အဲ့လိုမျိုးအမြဲတမ်းဖြစ်ခဲ့။အဲ့တော့ကျမကပြီးခဲ့တဲ့ဗုဒ္ဓဘုရားကဘုရားသခင်ရဲ့ကျေးဇူးတော်ချောင်းကျမမြန်မာပြည်မှာရှိတဲ့မြေခွက်ရဲ့ဇစိတ်တိပတ်ကိုရောင်းခွင့်ကိုဖျားခွင့်ပေးခဲ့တယ်။ဆိုတော့ကျမကောင်းချီးရခဲ့တယ်။အဲ့တော့ကျမကမြန်မာပြည်မှာရှိတဲ့အိမ်ကိုပြီးအောင်ဆောက်ရခဲ့။မဆောက်ရဘူး။အိမ်ဆောက်တာကိုရပ်ထားခဲ့တာဆိုရင်8နှစ်ကျော်ကြာပြီ။ဆိုတော့ကျမရဲ့အတွက်ကျမတို့ကိုဆက်ပြီးဆောက်ပေးပါဆိုပြီးတော့ဒီရတဲ့မြေခွက်ရောင်းခွင့်ရတဲ့ဆက်သားနေပြီးတော့သူ့ကိုပြောတယ်ပြောတဲ့အကြောင်းကျွန်မတို့အတော်ကအခုပါဆရာဦးညွန်းကလည်းသိပါတယ်သူရဲ့မျိုးသမီးအခုကျန်းမာရေးတို့လုပ်နေတဲ့အခါကျတော့အော်ကက်စထရာကိုကျန်းမာရေးပြီးမှမော်ဒယ်လည်းပြီးမှဆောက်ပေးပါလို့ကျွန်မကပြောလိုက်တယ်ဒါပေမဲ့သူကကျွန်မကိုဖုန်းပြောချင်တယ်ဆိုပြီးမှ message ပို့လာတော့ကျွန်မတို့ဖုန်းပြောချတဲ့အခါမှာနေ့အိမ်ကိုတဲ့စနေနေ့ပါတဲ့စနေနေ့ပေါ့နော်သူကျွန်တော်ကစနေနေ့ကအဲ့ဒီရေကိုစောင့်နေပြီတဲ့ချက်ချင်းစောင့်တယ်တဲ့ငင်းစိတ်ပြောင်းသွားမှာဆိုလို့ဆိုတော့ကျွန်တော်ပြောတယ်တနင်္ဂနွေနေ့လဲကြောင်းအဲ့ဒီလိုမျိုးကျွန်မရဲ့ရောင်းမှရုပ်တည့်ဖြစ်တယ်ဆိုလို့ဘင်းကိုကြားတယ်ကြားတဲ့အခါမှာကျွန်မရဲ့အတော်ကကျွန်မကိုလည်းခေါင်းဖုံးဖို့အထင်ပြောတယ်နေ့ကမှကိုနေ့ကဖုံးပြောတာမပြောခဲ့ဘူးတဲ့ဘာကြောင့်လဲဆိုတော့နေ့အသက်တာမှာကောင်းချီးနေတာခံစားရလို့ဆိုရင်လည်းအမြဲတမ်းစုတ်ခွက်ရှိတယ်အမြဲတမ်းစုတ်သွားတယ်အဲ့ဒါကိုနေစိတ်မကောင်းဖြစ်မှဆိုတော့ငါမပြောသေးနဲ့လို့ငါနေစိတ်ပြောင်းသွားမှဆိုလို့လည်းငါပြောတော့ငါအခုချက်ချင်းဆောက်ခဲ့အခုဖြစ်သွားတယ်စနေနေ့ကဆောက်ပြီးတမင်းမနေတော့ဖြစ်တယ်ဆိုတော့ဒါစီမှာဖြစ်လို့လေဒီကျွန်တော်သူ့ကိုငငယ်တော့ကလေကျွန်တော်ရဲ့အမကတော့ဘုလိုလိုကနေချိန်မှာပါပြီးတော့လေဝါလေ USA ကမာနီလေးတက်ရှင်ရောက်ရှိတယ်သူကနှစ်ပေါင်းကလေးချောင်းသွားထွက်သွားတာဆိုတော့သူအဲ့ဒီအရေကိုကျွန်တော်ကိုမုံဘိုးဆိုပြီးတီးတယ်ကျွန်တော်အတွက်ပို့ပေးခဲ့ပို့ပေးတဲ့အခါမှာကျွန်မကအဲ့ပစံလေးကိုရတဲ့အခါကျတော့ငါရွှေဆွဲချိုးလေးဝင်ကောင်းလားရွှေလက်ဆွဲလေးဝင်ကောင်းလားဆင်းလာတယ်ဖျားသခင်ဒီပစံကိုဘယ်နေရာမှာတောင်းအောင်လဲလို့ကျွန်မမေးလိုက်တဲ့အခါဆုံးတောင်းပြီးတော့အဖြေမရဘူးလို့ကျွန်မကချင်တယ်။နောက်နေ့လည်းကျွန်တော်ရဲ့အိမ်သားဘမဒီမအရင်ကကျွန်တော်တို့သားအိမ်လေးနေတယ်။အိမ်သားကလည်းသူ့သားအိမ်လေးနဲ့ဆောက်ထားတယ်။ဆိုတော့အဲ့အိမ်မှာရုံဘုံကြောက်တယ်။အဲ့တော့အဲ့ဒီအိမ်သားဆောက်ဖို့အဲ့ဒီပစံကိုအမေကိုပေးလိုက်တယ်။ဘယ်အရာတစ်ခုမှကျွန်မရဲ့အသက်တာမှာစကူရင်းမြတ်အဲ့တော့ကျွန်မတွေ့ရတယ်ကျွန်မရဲ့ဒီကိုကျွန်မထပ်ပါခဲ့တယ်
ခဲ့ပြီးတော့အမင်းကိုလိုချွေးဖို့ဆိုပြီးထွက်လာတယ်။ကျမဒီကိုထွက်လာပြီးတော့စက်တလမြောက်တဲ့အခါမှာကျမရဲ့အမေဖျားရဲ့ခေါင်းလုံးချင်းခံတယ်။အဲ့တော့ကျမလည်းအိမ်ပြန်သွားမယ်လို့စဉ်းစားတဲ့အခါကျတော့ရက်သမျှနဲ့အမေကိုပေးပြီးတော့ကျမကထောက်ပံ့တဲ့အခါကျတော့ကျမနဲ့ကျမဆက်နေရအောင်ရှိမရှိတဲ့အခါကျတော့ကျမတငယ်ချင်းချင်းရှိရချီရတယ်ဒေါ်လာ1000ကျော်ချီရတယ်။နေရမှာကလည်းကုမ္ပဏီကနေကျမကိုအကျွေးနဲ့ဝယ်ပေးတယ်။နောက်ကျမရဲ့လစာရဲ့တစ်စင်းတစ်စင်းပြတ်ဖြစ်ပေါ့။အဲ့လို့ဆိုတော့ကျမဘာမှမပြောင်းလာတယ်။ကျမဘာမှမပြောင်းနေပြီးတော့ပြန်လာတဲ့အခါမှာဒီအကျွေးကိုအမြန်ဆုံးချီခြင်းနဲ့ဆွတ်တောင်းတဲ့ဖျားကိုချောင်းလာအတွင်းချီခြင်းနဲ့ဒီအကျွေးလေးကိုဆိုပြီးတော့ကျမဘန်းခွက်သွားလို့တယ်။ဘန်းခွက်သွားလို့တဲ့အခါမှာဘန်းခွက်မှာတလားစာလုံးအခုခံလားစာကို withdraw လုပ်နေထဲထဲလာအဲ့ဒီဘန်ကွက်ရွှေငန်းထဲမှာထည့်လာတယ်ကျမအဲ့ဒီရပစံတလားစာလုံးခိုးသွားတယ်အဲ့တော့ကျမအနေနဲ့ပြန်စဉ်းစားရတယ်ဒီပစံခိုးသွားတဲ့အခါမှာငါစိတ်တကြွလေးမလုပ်ဘူးဆိုရင်ငါပဲပစံမရမယ်ကြိရှိတယ်အဲ့တော့ကျမထပ်ပြီးတော့အဲ့ဒီဘန်ကွက်မှာလည်းဆက်ပြီးတော့လုပ်တယ်အဲ့တော့ဖျားကိုစတောင်းခဲ့တဲ့အတိုင်း6လမှာအကျွေးချီပေါ့6လမှာအကျွေးနဲ့ချီပေါ့ငါဒီအကျွေးချီအမေကိုလုံးချူမထွက်ပါဘူးအမေမရှိတော့ဘူးငါအတွက်ငါဆုတော့ငင်းလို့ဆုံးဖြတ်ပြီးတော့ပြောလိုက်တဲ့နေ့မှာနောက်နေ့ကျမရဲ့တင်ပြီးလာပါတယ် February 29ရက်နေ့2004ခုအမေနဲ့ကျမတို့အတူတူနေခဲ့တယ်ပြီးလာပါတယ်ပြီးလာသွားပြီးတော့ကျမအကိုဖမ်းနေမြေကအစကျမအကိုကိုအိတ်အိမ်မှာနေပါလို့ပြောတဲ့အတွက်သူကဖမ်းနေတယ်ဆိုတော့ဖမ်းတော့သူ့ကိုရေထဲနဲ့ထဲအောင်လို့ပို့တခါပတ်စံဒေါ်လာ1000ကျော်ပဲခေတ်ကဒေါ်လာ1000ကျော်ဆိုတာအများကြီးတက်တယ်တခါပေးရတယ်နော်တခါသူလွတ်လာတယ်လွတ်လာပြီးတော့ကျမကဲတော့အမှန်အဲ့ဈာထဲမှာတခု process ရှိပြီလေ။ဒါလည်းဆိုတော့ကျမရဲ့အမေနေနဲ့အတူကျမတို့နေခဲ့တဲ့အိမ်လေးမှာကျမတို့ပြန်နေမယ်ပျော်ပျော်ရွှင်ရွှင်နဲ့ဆိုပြီးတော့အမေအရင်တော့အိမ်ပုံလေးကိုဓာတ်ပုံချိန်မိသားစုပို့ထားတဲ့ဓာတ်ပုံလေးကိုကြည့်ကြည့်ကျမငိုလေငိုလေးငိုထားရှိတယ်။အိမ်မှာငါတို့အမေမရှိတော့ပေမဲ့ငါနဲ့သူ့လေးနဲ့သူ့မလေးနဲ့မြောက်ပျော်ရွှင်မှာပြန်နေမယ်ဆို။အဲ့ဒီလိုမျိုးဆွဲလမ်းတဲ့အရာကျန်ရင်ချစ်ချစ်အိတ်အိမ်ကိုမီးလောင်ပြီးတော့ပြန်ပြီးတော့ရုပ်ပြလိုက်တယ်ပြီးတဲ့အခါကျတော့ကျွန်မဒီအိမ်ကိုပြန်ဆောက်မယ်เนาะဒီအိမ်ကိုပြန်ဆောက်မယ်ဆိုပြီးတော့ကျွန်မပတ်စံဆုလာတယ်တနည်းချော်လောက်ရှိတဲ့အခါမှာကျွန်မဓာဟန်2000ချော်ရလာတယ်အဲ့ဓာဟန်2000ချော်ရတဲ့အခါမှာအိမ်ဆောက်မယ်လို့စဉ်းစားလိုက်တဲ့အချိန်မှာကျွန်မရေခေါင်းမှာရုပ်ပြရဲ့ CID ရပေါ်လာတယ်အဲ့တော့အဲ့ဒီပစံအကုန်လုံးကိုကျမရောင်းမှအခုလွတ်ဖို့အတွက်ကိုကျမအကုန်ပေးလိုက်တယ်။နော်။အဲ့ဒါသူက October လက2006 October လကဖန်ဆန်ရတယ်။2009 April လကျမသူပြန်လွတ်လာတယ်။အဲ့တော့ကျမကဘာပဲဖြစ်ဖြစ်ဖြားခင်ငါ့ကိုကောင်းချီးပေးမယ်။ဆက်ပြီးတော့ကျမစိတ်ထမကြောက်ဘူး။ကျမအိမ်ကြီးလာတဲ့အချိန်တုန်းကလည်းကျမတငယ်ချင်းညာငိုကြတယ်ကျမလုံးဝမငိုဘူးကျမရဲ့အကိုကလည်းငိုသားပါကြီးနဲ့ပြောတယ်ကျမတို့ချစ်ချင်းခွန်အားပေးတယ်ဘာမှမပူဘူးဖျားတို့ကလည်းအတူရှိတယ်နော်ဟာဒီမှာဖျားဖို့ထားပြတာနဲ့ငိုနေတာဆိုပြီးတဲ့အခါမှာပြီးတော့ဘာဖြစ်လဲအဲ့ကျမရဲ့ရောင်းမကလည်းငွေနဲ့လိုက်ကိုလုံးဝမလုပ်ဘူးသူသူစုတောင်းနေတဲ့အချိန်မှာထောင်ထဲမှာကိုစားသူကအချုပ်ထောင်နဲ့ထောင်ကြီးဆိုလို့ရှိတယ်။ဥပစာထောင်စီချင်းမချနေတဲ့သူတွေကအချုပ်ထောင်မှာနေရတယ်။ထောင်ကြီးဆိုတာကစီချင်းချပြီးသွားတဲ့သူတွေနေရတာ။အဲ့အချုပ်ထောင်မှာနေတဲ့ခါမှာသူတို့ကလည်းထောင်ကြီးကိုသွားပြီးခိုးပြီးတော့သွားစုတောင်းတယ်။အဲ့မှာ7ရက်လောက်စုတောင်းနေတဲ့အချိန်မှာတန်ရှင်လုံးဝင်တော့ဘုရားသူတို့ပေါ်မှာစီချော့လာတယ်။အားလုံးတုံ့လို့ပြီးငုံကြွေးကြတယ်အဲ့ဒီညမှာကျမရောင်းမှအိမ်မက်တယ်။သင်တို့အားလုံးကိုတည့်ရည်တည့်ပြတ်လိုက်ပြီဆိုရင်လည်း။တကြံက12ရက်နေကြောင်းပဲ10ရက်နေမှာသူတို့တော့ကြံတစ်လျှောက်လုံးထောင်ထဲမှာနေရတော့
ောင်းဖြစ်ချင်တာပဲဆင်းရဲနေပါယုတ်တည်းရဲ့ယုံကြည်ခုအားလုံးကိုတည့်ရည်ပြုတ်လိုက်တည့်ရည်ရှင်လာတာတည့်ရည်ပြုတ်လိုက်အပြည့်ရတယ်ဘယ်လိုလဲတည့်ရည်တည်နေရနော်တည့်ရည်ပြုတ်လိုက်အားလုံးအဲ့လိုဆိုတော့အဲ့ရနေပြီးတော့ကျွန်မကပြန်ပြီးတော့ဥစ္စာစုမယ်မှာဒီအိမ်ပြန်ဆောက်မယ်ဒါမှမဟုတ်လည်းဒီအိမ်ကိုရှောင်ပြစ်မယ်ဒီကုန်လို့တင်မှာအကြောင်းရှိတဲ့နန်းပေါ်မှာအိမ်လေးတစ်လုံးကိုဝယ်မယ်ငါတို့ဥစားပေါ်မှာ stationery ဆိုင်လေးနေမှာဖြစ်မယ် internet ဆိုင်လေးဖြစ်မယ်ကျွန်မတို့နဲ့ဒီမားနဲ့ပေါ့နော်ကျွန်မအခုကျွန်မရောင်းမှနဲ့အထူးထူးငါတို့အဲ့ဒီမှာပျော်ရွှင်လာနေပဲလို့ကျွန်မ day dream ဖြစ်ခဲ့တလနေကြတယ်ကျွန်မအရန်ချေရပါတယ်ကျွန်မတို့မှာလေးဖြားခင်ခေါ်လို့ချင်တယ်အဲ့တော့ကျမရဲ့ life ကိုဒီစင်စင်ဒီစင်ရင်းပြန်ချလာတဲ့အခါမှာကောင်းချီးမင်္ဂလာတွေကရခံနေချိန်မှာအကုန်လုံးကျမအထောက်အပံ့တွေစုတ်ခွက်နေပြန်ထွက်သွားတယ်။အဲ့တော့ကျမကအထောက်အပံ့ကိုမေးလိုက်တယ်။ဘာဖြစ်လို့အဲ့ဒီလိုဖြစ်တာလဲလို့မေးတဲ့အခါမှာငါမေးတဲ့အခါငါပြောရင်မှားသွားမှာပေါ့လေတူတာပြောတယ်။ငါပြောရင်မှားသွားမှာပေါ့လေ။ဘုရားသခင်ကိုမေးပါကျမတို့ကလည်းတုံ့ပြန်ရအောင်ကျမကိုအမြဲတမ်းဆွတောင်းပေးနေတဲ့အကြောင်းဖြစ်တယ်။တကယ်တမ်းကျတော့ spiritual mother ပဲဖြစ်တယ်။နော်ဆရာဦးမြတ်နဲ့သူ့ရဲ့ဇနီးတွေဟာကျမရဲ့ spiritual father နဲ့ mother ပဲဖြစ်တယ်။အဲ့တော့သူကအမြဲတမ်းကျမအထူးကြအခုလေးဆိုရင်အထော်နဲ့ကိုရင်းနေတယ်။အဲ့တော့သူနဲ့ကျမကလည်းအသက်သက်မပေါ့14နှစ်တော့မပေါ့ဘူး။အဲ့ဒီဆိုတော့သူကကျမကိုအမြဲတမ်းဆွတောင်းပေးတယ်အမြဲတမ်းဆွတောင်းပေးတယ်။အဲ့ဒီနေ့ညမှာကျမကဆွတောင်းတယ်သူနဲ့ပြောပြတဲ့အခါတိုင်းဆိုကျမကမိခင်ကြည့်ရအောင်။ဘာလို့လဲဆိုတော့ကျမဖျားသခင်ကြီးကငါ့ကိုခွင့်လွှတ်ခဲ့ပြီးသား။ဖျားသခင်ကအသွေးတော်နဲ့ငါဟာခွင့်လွှတ်ခြင်းခံရပြီးသား။ယေရှုခရစ်တော်ရဲ့အသွေးတော်အဖြစ်။ဖျားသခင်ကငါအဖြစ်ရှိသမျှအားလုံးကိုခွင့်လွှတ်ထားပြီးသားပဲ။ဆိုတဲ့အရာနဲ့ဖျားသခင်ကငါ့ကိုကောင်းချီးပေးတဲ့ဖျား။ဖျားသခင်ကငါ့ကိုချမ်းသာခြင်းပေးတဲ့ဖျား။ကောင်းတဲ့အရာတွေကိုပဲကျွန်မအရင်ဆွဲကန်ပြီးတော့ကိုယ့်ရဲ့အနာကိုပို့ရော့စွာထုတ်နေတယ်။တ냐မှာကျွန်မအိတ်နေတဲ့အခါမှာဘုရားသခင်ကကျွန်မကိုပြောတယ်။အိတ်ရကနိုးလာတယ်ဆိုတော့ဒီရက်တွေမှာဘုရားသခင်ရဲ့စကားပြောခြင်းကိုကျွန်မအရှမ်းထားတာ။ဘုရားသခင်ကငါအကျိုးသမီးရဲ့အနာကိုပို့ရော့စွာထုတ်ချင်တယ်။အနာကပြင်းခဲ့တဲ့နှစ်လားလောက်ဆိုတော့ကျမကသူများတွေကိုပဲငါကဘုရားသခင်ရဲ့အလိုတော်နဲ့ညီတဲ့အသက်တာလမ်းကြောင်းတင့်တယ်သွားမအောင်ပြတ်ပြတ်သားသားပြောမယ်ဟောင်းမပြောခဲ့ဘူးလားလို့ဘုရားသခင်ကငါ့ကိုပြောတာလားလို့ကျမထင်တယ်သူတို့သမီးဆိုတော့ဘာဖြစ်လဲသင်နဲ့ကျမဖြစ်တယ်အဲ့သူတို့သမီးရဲ့အနာကိုပိုးရော့စွာကူးကြတယ်လို့ဘုရားကစကားလာပြောတဲ့ကျွန်တော်ကဒီကျမတို့အသက်တာမျက်စိထဲမှာဖခင်ရဲ့အလိုလိုနဲ့အညီလိုက်မလျှောက်အဲ့မရှင်နဲ့ဒီကိုယ်ပေါ်မှာတွေ့ကိုကျမတို့ကမြင်နေရတယ်။ဘသူကမှကျမဆွဆွဲလေးပြောတာမဟုတ်ဘူး။အဲ့တော့ physically ကျမတို့ပြောတာမြင်ရတယ်ဆိုတာ physically ကိုမြင်ရတာသူ့ရဲ့စိတ်ထဲမှာရှိတဲ့အခါသူ့ဝိညာဉ်ထဲမှာရှိရအောင်ကျမတို့မမြင်ရဘူး။ဒါပေမဲ့ဒီ physically လိုက်လျှောက်အသက်ရှင်နေတဲ့အခါမှာဖခင်ရဲ့အလိုလိုနဲ့အညီမလိုက်လျှောက်တဲ့သူတွေရဲ့အသက်တာကိုမြင်နေရတဲ့အခါမှာကျမတို့ကလည်းပြင်းထန်စွာဆုံးမသတိပေးခြင်းပြောခြင်းမရှိဘဲနဲ့ချောင်းမတဲ့စကားနဲ့ပြောနေခဲ့လို့ဖခင်ကငါ့ကိုပြောလာတာကိုကျမအထင်ကြီးတယ်။ဒါပေမဲ့တကယ်တမ်းဆိုတော့ဖခင်ကကျမကိုပြန်ပြောတယ်ဆိုတာဒီနေ့အစီအစဉ်မှာကျမနားလည်တယ်။ဖခင်ကိုကျမကဒီလိုဒုက္ခအခက်အခဲတွေအများကြီးဖြစ်တဲ့အရာမှာအားကြောင့်လေလို့ဘုရားသခင်ကိုမေးတဲ့အခါကျတော့ဘုရားသခင်ကကျမကိုအိမ်နဲ့ယူပါတော့အပြင်ဖြေပေးခဲ့တယ်။အဲ့ဒါကအခုနောက်ဖတ်သွားတဲ့ယောဘအခန်းကြီး33ပဲဖြစ်တယ်။ဆက်လေးရနေပြီးတော့ပြန်ဖတ်ချင်တယ်။ဘုရားသခင်ဒီတစ်ချိန်မိတ်ဝတ်တော်လူမရက်ပြီလေနှစ်ချိန်တန်အောင်မိတ်ခွတ်တော်ပြီလူဒီအဲ့ရပေါ်မှာငိုက်ရဲ့အိပ်ပျော်နေနေတော့ခါ
အိမ်မက်မြည်၍ဤယူပါယုံကိုခံရသောအဖြစ်ဖျားသခင်သည်လူဤနာကိုဖွင့်၍ဆုံးမပေးတော်မူတတ်၏ထို့သောလူသည်မိမိအကျင့်ကိုစွန့်စေခြင်းမှာ၎င်းမာနနှင့်ကင်းလွတ်စေခြင်းမှာ၎င်းပြုတော်မူ၏သူ၏အသက်ကိုသင်္ချမ်းတွင်မှကွယ်ကာ၍ဒါပေမည်းမတည်စေခြင်းမှာဆောင်းမတော်မူ၏ဖျားသခင်ကသင်နဲ့ကျမရဲ့အသက်တာမှာရှိနေတဲ့လူရဲ့အကျင့်စီတွေအကုန်လုံးကိုစွန့်လွတ်စေခြင်းကျမကိုဒါရိုက်ပြောလိုက်လို့စကားပြောတာမာမာနနဲ့ကင်းလွတ်စေခြင်းမှာပြုနေတယ်နေ့ကောတစ်စေးနေ့ကနေ6မှာကြည့်ရင်လေဒီအချက်ဒိဋ္ဌိပဲတွေ့ရတယ်ဒီချမ်းချက်ပဲတွေ့ရတယ်နေ့ကောတစ်စေးနေ့အောင်6
ောပါတယ်ဘသူ့ဘုံမှာယုံကြည်ရေးစားခြင်းမရှိခဲ့တဲ့ရာသူတို့ဘာကိုကျွန်မပြောခဲ့တဲ့စကားပါဖလန်နဲ့ထူးတယ်လို့ဂျားနဲ့ခုတ်တယ်လို့တနက်နဲ့ပြစ်တယ်လို့နာကျင်ရပါတယ်ဆိုတဲ့သူတွေများများဆုံးရှိတယ်ကျွန်မရွှေလေးပြောင်းတဲ့မှာလုပ်ခဲ့တော့ဟာပူတဲ့ပန်းချင်းရဲ့အသားပြောဆက်ရဲ့အသားတွေကကျွန်တော်ကိုပြောတယ်နင်စကားပြောတာတနက်နဲ့ပြစ်တယ်လို့ပဲကြည့်အောင်လုပ်ရတဲ့ကျွန်တော်ပြောတယ်။ကျွန်တော်ငင်းစကားပြောတာဒါနဲ့ခုတ်တယ်။အရှမ်းပါလေ။သူတို့ဘာကိုသင်ရဲ့နှုတ်ကပြောလိုက်တဲ့စကားပါ။ငါချင်းစီသင်တဲ့တစ်ချိန်မှာအဲ့တည်းပြခံစားနိုင်ပြီ။ဒါဆက်ကြည့်တဲ့ချိန်မှာခရစ်တော်ရဲ့အသွေးဟာသင်ရဲ့အဖြစ်ကိုစေချလိုက်တဲ့အခါသင်ရဲ့အဖြစ်တည်းအကုန်လုံးလုံးမြောက်သွားပြီ။မန္တီဒါပေမဲ့ဒုစရိုက်အပြစ်ဆိုရင်သင်ရဲ့နှုတ်တဲ့အပြစ်ရဲ့အကျွေးတွေသင်ကိုယ်နဲ့ပြန်ခံရမှာဖြစ်တယ်။ဒီအရာကိုလုံးဝမေ့လျော့စေချင်ဘူး။ဘုသူ့ကိုကြောက်ရွံ့ရမယ်ကျမတို့ကဖျားလို့ကြောက်ရွံ့ရမယ်။သင်တို့ကိုအသက်ကိုလည်းမဖြတ်စည်းနိုင်သင်တို့အသက်ကိုဖြတ်စည်းပြီးငရဲတဲ့သူမချနိုင်တဲ့သူကိုမကြောက်နဲ့လို့ကျမတို့ရဲ့အသက်ကိုဖြစ်စီပြီးငရဲတွေကိုချနိုင်မှာဘယ်လိုလဲ။ဖယားသခင်ရှင်ရှိတယ်။ဖယားသခင်ကိုကြောက်လို့စရာအကြောင်းရှိတယ်။ဖယားသခင်ကိုမထီမင်းမြင်မပြုရဘူး။အရက်တော့တယ်ဆေးလက်တော့တယ်ကျမရဲ့အကိုအရက်တော့ဆေးလက်တော့။အဲ့ဒီအချိုးရဲ့ရလာကပါလေ။အသက်ကြီးကလည်းအဆုံးကြီးပဲ။ကျိုးရဘူးသူပြန်ခံစားရတယ်ကျွန်မအခုနောက်လုံးကမန်နေဂျာလေးအော်ဟင်းငေါ့ငေါ့ပြီးပြောတဲ့အခါကျတော့ယာတို့မတက်ချင်းဆိုတဲ့အကျိုးကိုပြန်ခံစားရတယ်မိမကိုရိုးသေးစွာမပြုတ်တဲ့အခါမှာအသက်တာရှည်ပြီးကောင်းစားခြင်းဆိုတဲ့အရာကဖြစ်ရှင်စားရတယ်ကျွန်မဒီနေရာမှာရက်တဲ့ညီကောင်မတွေကိုဘာကြောင့်ပြောရမလဲဆိုတော့ကျမကဲလို့ဖြစ်မှာဆိုလို့ကျမပြောနေရတာဒီချိန်မှာစပြီးတော့တင်းရဲ့အသက်တာအသက်ရှင်မှုကိုစင်ချင်ဖို့လိုတယ်ကျမပြီးခဲ့တဲ့အပတ်ထဲမှာဒီစပြီးဘုရားရဲ့ဆုံးမခြင်းခံရတဲ့အခါမှာတချို့ညီကောင်မတော်တွေကကျမကိုချင်တယ်ကျမစကားမပြောဘူးမျက်နှာမကောင်းဘူးဆိုပြီးတော့ကျမကိုချင်တကယ်တော့ဖယားကိုအရင်ကြောက်လို့ပါလည်းလူဟာနှုတ်ကစကားတစ်ခုအလွတ်ထွက်သွားမှာကိုသင်သတိထားမှာပဲ။သင်စကားတစ်ခုကိုဘယ်တော့မှအလွတ်ပြောမှာမဟုတ်တော့ဘူး။နှုတ်ကပတ်တော်ကအရှင်းလေးစာမပြတ်ထားရင်စိုက်တဲ့အတိုင်းရေရမယ်ဆိုတာ။ဘာကြောင့်ဘုရားသခင်ဆုံးမလာလဲ။ပြန်ပြီးရအောင်။ကျမရဲ့အသက်တာကိုကျမဥပမာပေးပြောခဲ့ပြီးဆုံးမခြင်းကိုခံရတယ်။ဘာကြောင့်ဆုံးမလာလဲ။ဟေဘရဲ7:6ရည်တော်စကုဖျားသခင်ကချစ်တဲ့သူကိုဆုံးမလေးနှစ်သက်သက်တားလို့ဂျန်ခတ်တယ်ဟုတ်တယ်နော်ကျမတို့ကိုဖျားသခင်ကချစ်တဲ့အတွက်ဆုံးမတာဖြစ်တယ်ဒါကြောင့်မလို့ခုနကကျွန်မဗာပြောဖတ်သွားတယ်ရောမ8:19မှာဖယားသခင်ရဲ့သားတော်ရဲ့တဏ္ဍနဲ့တဏီတဲ့တူအောင်ပြုပြင်ခြင်းကိုခံရတယ်ဒီလိုပြုပြင်တဲ့အခါမှာဘယ်အခြေအနေပြုပြင်ခံရမှာလဲကောင်းကင်နဲ့ရောက်တဲ့အချိန်ပြုပြင်ခြင်းကိုခံရမှာဖြစ်တယ်အဲ့တော့ရောမ8:14ကိုတစ်ချက်ကြည့်အောင်ရောမ8:14ဖျားသခင်ရဲ့ဝိညာဉ်တော်ဆုံးမတဲ့
မူသည်မြောသူတို့သည်ဘုရားသခင်၏ကားဖြစ်ကြ၏ကျွန်တော်တို့ကတည်းကချင်းဆိုရတယ်ကွာကျွန်တော်နှလုံးသားကိုစစ်ဆေးပါချင်းဆိုရတယ်နှလုံးသားကိုစစ်ဆေးတော်မူပါနှလုံးသားကိုစစ်ဆေးတော်မူပါကျွန်တော်တို့၏နှလုံးသားကိုစစ်ဆေးဖို့ကျွန်တော်တို့ကိုဝိညာဉ်တော်ဆုံးမပေးဖြစ်ဖို့ဘုရားသခင်ရှိကျွန်တော်တို့တောင်းခံလိုအပ်တယ်ခရစ်တော်ကငါတို့အဖြစ်အားလုံးကိုလွတ်ပြီးပြီပဲ။ဒါတွေကပြောနေတာလေလို့ညီကောင်မတို့မိကောင်းပေးလိုက်တယ်။တိယောတကိုဖတ်ကြည့်။ရှင်ယောဟန်ဩဝါဒစာပထမဆုံးခန်းကြီးတင်ငယ်ကို။ဖျားသခင်ကငါတို့အဖြစ်ရှိသမျှကိုပေါ်ပြအချမ်းတောင်းပါလေ။ငါတို့အဖြစ်ရှိသမျှကိုလွတ်ဖို့ဖျားသခင်ကတစ္ဆာနဲ့ပြည့်စုံလေ။ဒါဟာသင်နဲ့ကျမရဲ့အသက်တာမှာပြုမိခဲ့တဲ့ဒုစရိုက်အပြစ်အထွက်ကိုဖယားရှိမှဝန်ချတောင်းပန်ရမှာဖြစ်တယ်။ခရစ်တော်ကိုကယ်တင်ရှင်သခင်ဖြစ်လက်ခံယုံကြည်ပြီးခရစ်တော်ရဲ့အသွေးနဲ့ရိုးဝယ်ခြင်းခံရလို့ငါကယ်တင်ခြင်းရပြီးသားပဲဆိုပြီးတော့အသက်တာမှာဆင်းလွတ်လက်လွတ်နေခြင်းလို့နေပြောခြင်းလို့ပြောဖို့မဟုတ်ဘူးဆိုတဲ့အကြောင်းကိုကျမရဲ့အသက်တာကိုယ်တိုင်အားဖြင့်ညီမောင်ထိုးပြနေတာဖြစ်တယ်။ရှင်ဘောလို့ပြောသလိုပဲကျမပြန်ပြီးတော့ပြောရမယ်ဆိုကျမရဲ့အသက်တာမှာအရှင်မတော်စိတ်နဲ့မတော်ဘယ်ရောက်ချဘယ်မိမနဲ့မှမရှုံးမပွေဘယ်အရာမှဘုရားသခင်မကြိုက်တဲ့အရာကိုမလုပ်ခဲ့နှုတ်ဘတ်တော်နဲ့အညီပဲအမြဲတမ်းအသက်ရှင်နေတယ်။ဘာကြောင့်ဒီနေ့ဒီချိန်တိုင်းအောင်အပျော်ကြီးဖြစ်နေရလဲလို့မေးကောင်းပေးလိုက်တယ်။ကျမကိုကြိုက်ရတဲ့သူတွေအကုန်လုံးဟာတဘိုးမတူတဲ့အတွက်ကျမကဘုရားရဲ့စကားကိုနားထောင်ခြင်းမောကြောင့်ဘလောက်ပဲချစ်ချင်ကျမရဲ့နှလုံးသားကိုစည်ဒီလို့ဘုရားစကားကိုနားထောင်အသက်တာကိုကျွန်တော်အမြဲတမ်းတန့်ရှင်းစွာနေခဲ့တယ်။ဖျားသခင်ရှေ့မှာလက်မထပ်ပဲအတူတူချင်းမှာညံ့ညမ်းသောအရာဖြစ်တယ်။ကျွန်မရဲ့အသက်တာမှာလာပြီးတော့ချက်တဲ့ယောက်ျားလေးတိုင်းကကျွန်မလည်းရီစာတစ်ခါမှမထားဘူးခဲ့ဘူးဆိုပြီးဒူဘိုင်းရောက်တဲ့အခါမှာရီစာထားကြည့်ဘူးတယ်။ဒီယောက်ျားလေးကကျွန်မရဲ့အတူတူအိတ်ဖို့အတွက်သူတို့ကပြောနေကြတယ်။ကျွန်မလုံးဝသူတို့ရဲ့လူစနာကိုမလိုက်ဘူး။ကျွန်မရဲ့ဇာတိစနာကိုလည်းမလိုက်ခဲ့ဘူး။ဖယားခင်ဟာတန့်ရှင်းခြင်းရှိဖို့ဖယားဖြစ်တဲ့ဖယားခင်ဟာတန့်ရှင်းတယ်ဖယားခင်ကိုကျမချစ်တယ်ဖယားရဲ့စကားကိုနားထောင်ခြင်းလေဆိုဖယားပြောတဲ့နှုတ်ဘတ်တို့လေအရှင်အောင်ကျမလည်းရှောက်လို့ပါတယ်ကြောဒီလူတွေကကျမကိုကျမတချီရလိုခြင်းနဲ့အရာမရလို့ထွက်သွားတယ်ထွက်သွားစေကိစ္စမရှိဘူးငါဖယားစကားကိုနားထောင်ပြီးတော့တန့်ရှင်းတော့တတ်တော့နေလို့နေခဲ့တယ်တလောက်ဖယားသခင်ရဲ့စကားကိုနားထောင်လိုက်ရှောက်ပြီးတော့ကျမဒီမှာနေရတဲ့စသုံးရဲ့အသက်တာမှာလည်းရတော့အရာအလုံးကသူများအတွက်ဖြစ်တယ်ကျမရဲ့ကိုယ်တိုင်အတွက်တစ်ခုမှဖြစ်ဘူးတလောက်ပြောရမယ်ဆိုရင်တလောက်ပေးကမ်းလို့တန်းပြီးတော့ဖယားရဲ့စကားကိုလိုက်ရှောက်ပြီးတွေ့မတိန်သွားနေတဲ့လူရဲ့အသက်တာမှာဘာကြောင့်ဒီလိုဖြစ်တာလဲလို့မေးကောင်းကြီးစရှိတယ်ဘာဖြစ်လဲခရစ်တော်နဲ့နှစ်ဖူးတွေ့တွေ့မျက်နှာချင်းဆိုင်မတွေ့ခဲ့သေးသောအချိန်ကအာရပါရခုနကျမပြောသလိုပဲမြောင်များစွာသောစွာချေနံစွာကြောကျုပ်စိတ်ချတာနော်မိမိလို့ပြောကျမရပ်ွက်ထဲကမိမိဆိုရင်တန်တန်ဟိုရပ်ွက်ထဲမှာတင့်နံကနေပြီးတော့၆နံအထိလူတိုင်းဒီစွာကြောနံအမိပစ္စဘောဘုရားမခံရဲ့ကြောက်မိခင်ဖခင်ဆရာသမားတွေအားလုံးကိုပြန်ပြောခဲ့တဲ့အရာကိုကျွန်မရဲ့အသက်တော်မှာပြန်ပြီးတော့ရှင်းသိနေတာသူတပားကိုကျွန်တော်ကစိတ်ထိခိုက်နာကျင်အောင်ပြောလိုက်တဲ့အခါမှာသူတပားရဲ့ကိုယ်ကိုပြန်ပြီးစိတ်ထိခိုက်နာကျင်အောင်လုပ်တော်မူခံစားရတယ်တွေ့တဲ့အရာရာတိုင်းမှာအကျိုးအကြောင်းရှိဖို့သင်ပြီးပြီလို့ရှင်ဘောလို့ပြောခဲ့တဲ့အတိုင်းကျမလည်းဒီလိုတွေတွေ့ကြုံရတဲ့အခါတိုင်းမှာကိုယ့်ကိုယ်ကိုပြန်ပြီးတော့ထိုးနှက်ပြီးတော့နှိမ့်ဆက်နေရှိဘူးဘသူ့အပေါ်မှာအဖြစ်တင်ခြင်းမရှိဘူးငါရဲ့ကိုယ်တိုင်ဘုရားသခင်ရှိမှမပြည့်စုံခဲ့တဲ့အရာအတွက်ဘုရားသခင်ငါ့ကိုပြန်ပြီးပေးဆက်တယ်ဆိုတဲ့အရာနဲ့ကျမတကယ်ပဲကိုယ့်ကိုယ်ကိုထိုးနှက်ပြီးတော့နှိမ့်ဆက်နေရှိတယ်ဒီမှာရှိတဲ့ဒီပုံမှန်မှားလေးကိုကျမရဲ့ပုံမှန်အသက်တာကိုပြောပြတာ
ိုင်လိုက်တဲ့အချိန်မှာဖိယားသခင်ကျွန်တော်ကိုချက်ပြီးဖျက်ပြခံရတဲ့အရာရှိတယ်။ဝိညာဉ်မာနတက်တဲ့အရာမျိုးကနေပြီးတော့နှိမ့်ချခြင်းဖြစ်လို့ဖိယားသခင်ကျွန်တော်ကိုပို့ပြီးတာ။ကျွန်တော်ရဲ့အသက်တာမှာခုနကကျွန်တော်ပြောခဲ့တဲ့အသက်တာအသက်ရှင်ခြင်းမှာလုံးဝမာယွင်းခြင်းမရှိအောင်လည်းရှောက်နှံခဲ့တယ်ကြောင်းနဲ့စိတ်ပြောင်းလို့ချစ်ရစေ။သူတပားရဲ့အသက်တောင်မှာဝိညာဉ်ရေးရအားရစရာကောင်းတဲ့အခြေအနေမျိုးမရှိတာကိုမြင်တဲ့အခါမှာဝိညာဉ်မာနတက်ပြီးတော့သူတပားကိုမြင်တတ်ခဲ့တဲ့အခါမှာရှိကြတာ။တခုတ်ချင်းကိုကျွန်မခွဲခြမ်းစိတ်ရပြီးပြောရမယ်။တေးယောက်ကဖျားရဲ့အကြောင်းကိုပြောလာတဲ့အခါမှာကိုယ့်ကိုဖျားသခင်ဖျက်ပြထားတယ်မတူဘူးခရီးသူငယ်တယောက်စကားပြောလို့ပြောနေတဲ့အခါမှာငါ့ကိုလို့ဖျားသခင်ဖျက်ပြတာချင်ဖျားကငါ့ကိုဒီလိုစကားပြောတာငါ့တိထားတဲ့နှုတ်ကပတော်ကဒါဆိုပြီးတော့သူများကိုအထင်အမြင်သေးနှိမ့်ချပါနဲ့မြင်လိုက်တဲ့မျက်စိများရှိတယ်လို့ဆိုတာဒါဟာဝိညာဉ်ရေးကမာနတက်တယ်လို့ခေါ်တယ်စာတည်းရရဲ့ပတ်သက်တဲ့မာနမို့လားကကျမအရင်ပြောခုလေကျမအရင်မာနကြီးလေကျောင်းလာလိုက်တဲ့အခါမှာဇပင်ကျမဇပင်တစ်ချက်ကလေးလောက်သွားတဲ့ဟာကိုချစ်လို့ယောက်ျားလေးအတိုင်းထင်ဆောင်နေတယ်ကျမပြောခဲ့ဘူးလေဒီထဲမှာမာနဆိုတာအဲ့ဒီမာနကလူရဲ့ physical နဲ့ပတ်သက်တဲ့မာနဝိညာဉ်ရဲ့မာနလည်းရှိတယ်ဒီဝိညာဉ်ရဲ့မာနလူရဲ့အခြေအနေစီတွေ့ဖို့ဖိအားသခင်ကလုံးဝခွာချမိတာစိုက်တဲ့တန်ရေးရလေဆိုတဲ့အကြောင်းပြပြမယ်ရှင်ဘုန်းလူကကိုလိုကိုယုံကြည်တဲ့သူကိုတတ်တယ်တတ်တယ်တဲ့ဖိအားသခင်ကငါရဲ့နောင်မကြောင့်သူဒီအပေညလောက်စင်းရင်ခံရညီကိုငါပြအောင်ညီခရစ်တော်ရဲ့ရှင်ဘုန်းဘလောက်စင်းရင်ခံရလဲအားလုံးသိတယ်ပြီးတဲ့အခါမှာမောရှိမောရှိဒီချုပ်ကိုရိုက်လိုက်ပါဆိုတဲ့ခါမှာသူနှစ်ချိန်ရိုက်လိုက်တယ်เนาะအမှန်တွေ့ရလဲဆိုတော့မောရှိတောနေရ29:12ကနေ14မှာတွေ့ရတယ်เนาะတောနေရ29:12ကနေ14မှာတွေ့ရတယ်ဖယားသခင်ကငါ့ကိုတဲ့ဒီဣသေလလူမျိုးတွေရှိမှာမယုံမသိပြုတ်တော့ချင်အောင်တဲ့ဒုံးရတစ်ချက်မဟုတ်ဘူးနှစ်ချက်ရရတဲ့အတွက်သူဟာခန္ဓာပြုတ်ဝင်ရတာလို့ရမယ်ဒါဝိယာစမိန်ချုပ်ပထမဆုံးအခန်းကြီး28:3မှာသင်ဒီလူသက်တဲ့စစ်တိုက်တဲ့အတွဲတဲ့ဗိမာန်တော်ကိုမဆောက်ရဘူးရှောလုံးမှာ300ဓမ္မရာဆိုတဲ့ပြဿနာခန်းကြီး7:17မှာတပါးဘုရားခင်မွန်းတို့ရဲ့ဖခင်အတွက်ရစ်ပူဆိုတယ်။ဒါကြောင့်မလို့ရှောလမုံကိုဖခင်သခင်ကတံပေးတယ်။နိုင်ငံကိုအကုန်လုံးပြန်သိမ်းပလိုက်တယ်။ဒါပေမဲ့ဒါဝိမာငါချင်းဆိုထားတဲ့ကျင့်ဆိုခြင်းရှိပြီးအတိုင်းသင်တို့တစ်ခရိုင်ကိုပြန်ပေးမယ်။ရှောလမုံဒီပါဘုရားရီနဲ့လက်ထက်တယ်လက်ထက်ပြီးတဲ့အခါမှာအဲ့တပါးအမျိုးသားဖခင်တွေကိုဝတ်ပြုကိုးကွယ်ရရှိဖို့ဆိုတဲ့အခါမှာဖခင်သခင်ကအဲ့လိုသူ့လက်ထက်မှာပေးတဲ့နိုင်ငံတွေကိုပြန်ရောက်သွားတယ်။ဆိုတော့ဒီအရာကိုကြည့်မယ်ဆိုရင်ကိုလုံးတဲ့အရာရဲ့အကျိုးကိုကိုဖြစ်ခံစားရတယ်လို့ဆိုတွေ့ရတယ်။သင်တို့ရဲ့ဝိညာဉ်ကိုတတ်ပြီးတော့ငရဲတွေကိုချနိုင်တဲ့သူကိုမကြောက်နဲ့သခင်ပြရတယ်သင်တို့ရဲ့ဝိညာဉ်ကိုတိုက်ပြီးငရဲတွေကိုချနိုင်တော်သူကိုချောက်ချင်ဒီကောင်မတော်ကိုကျမရဲ့အသက်တာထဲကနေပြီးတော့ဒီကောင်မတော်ကိုကျမရဲ့ဘဝအသက်တာအပြင် share လုပ်နေတာဖြစ်တယ်ဒီအချိန်မှာဒီကောင်မတော်ကအရောက်စီရဲ့အသက်တာလေးမှာမေးဖို့ပါဖယားသခင်ကိုစောင့်ရမလားခုနကျမတို့ဖတ်သွားတယ်ဂလာတိနာမည်6ခုနှစ်မှာဖတ်တော်တဲ့အတိုင်း
ဖျားသခင်အဘယ်သူမျှမတည်မဲ့နေဖြူခြင်းကိုခံတော်မူသင်တို့စိုက်တည်တဲ့ဒီနေ့ရတယ်တချို့မိသားစုအိမ်ကြောင်တွေမှာအရင် struggling ဖြစ်တယ်ကျမရဲ့အသက်တာမှာဘာကြောင့်ကျမရဲ့မြမကကျမရဲ့အမကကျမကိုပြောဝါပေးတဲ့စကားတစ်ခုရှိတယ်ဖျားသခင်ရှေ့မှာလက်ထပ်တဲ့အခါမှာတဲ့သင်ရှင်းချင်းရှိရတယ်ယုံကြည်သူတွေကဖျားသခင်ရှေ့မှာလက်ထပ်ဖြစ်တယ်သင်ရှင်းချင်းရှိရတယ်။သင်ရှင်းချင်းမရှိတဲ့အခါမှာတဲ့။သင်ရှင်းချင်းမရှိဘူးဆိုတော့ကဘုရားသခင်ရှိမှလက်မထပ်ဘဲနဲ့ living together နေတဲ့သူတွေဟာသင်ရှင်းချင်းမရှိတဲ့တတ်တာဖြစ်တယ်။ဒီ living together နေတဲ့သူတွေကဘုရားရှိမှလက်ထပ်တဲ့အခါမှာဘုရားကမိညာလို့လက်ထပ်တာဖြစ်တယ်။အဲ့ဒီအခါမှာအိမ်ထောင်မှာ struggling အရှင်းဆုံးခါမျိုးစုံတွေ့တယ်။ဒါကိုကြောက်တဲ့အတွက်ကျွန်မကဘယ်ရောက်ကြောင်းနဲ့မှအတူတူမဲ့ခဲ့ဘူး။ဒီဘုရားသခင်ရှိမှာတန်ရှင်းစွာနဲ့ဘုရားဆုံးဖတ်ပေးတဲ့အင်တာနက်ကြောင့်အရှင်ကောင်းကြီးခံစားရတယ်။ဘုဇင်ဘိဇက်ကကောင်းကြီးခံစားရတယ်။ဒါကြောင့်ဘုရားသခင်ကိုမောကမလုပ်နဲ့မတည်မဲ့နေလို့ကျမရဲ့အသက်တာခံစားရတဲ့အရာနဲ့ဒီမှာညီကိုမမလို့ share လုပ်နေတာဖြစ်တယ်။တဲ့လို့ရဇာတိစိတ်အလုံးစားမှုလောက်ပြီးတော့လိုက်ပြည်အောင်မကြိုက်တဲ့အရာကိုတဲ့လို့လုပ်တာ။ဘုရားကိုကြောက်ပြီးတော့ခြင်းနဲ့ခြင်းမှာလာခုနကဟိလေးစနစ်မှာလည်းပြန်ဖတ်ကြည့်အောင်။ဆက်ရှိထို့ကြောင့်ငါတို့ဒီမပြုတ်နိုင်သောနိုင်ငံကိုရသည်ဖြစ်၍ခန္ဓာကြောင်းရွံ့သောသဘောနှင့်ဖျားသခင်ကိုဖျားပတ်စွာဝုပြုနိုင်၏အကြောင်းကျေးဇူးတော်ကိုဆွဲလန်းကြကုန်အံ။ယောမ၁၁ဒီဘိုင်မှာလည်းပါတယ်။ကျေးဇူးတော်နဲ့မတည်နေရင်သင်တို့ဒီခုန်ပြခြင်းကိုခံရမယ်။ဖျားသခင်ကိုခန္ဓာကြောင်းရုံတော်သဘောနဲ့ဖျောက်ပတ်စွာဝုပြုနိုင်ပြီကြောင်းတင်းဒီနေရာကိုလာတာဘာအတွက်လဲအသက်ရှင်သောဖျားကိုဝုပြုဖို့လာတင်းရဲ့နှလုံးသားထဲမှာဖျားသခင်ကိုခံညာကြောင်းရုံတော်သဘောနဲ့ဖျောက်ပတ်စွာဝုပြုနေသလားလို့ပြန်ပြီးမေးဖို့ထုတ်လာငါတို့ရဲ့အသက်တာမှာဘာကြောင့်ခရစ်တော်ကအနာရောဂါအားလုံးကိုယူပြီးပြီဘာကြောင့်မကြမ်းမှန်ရှိလဲဖျားသခင်ကမတော်စည်းစိမ်ရှိဖို့အတွက်ဆင်းရဲခြင်းကိုခံခဲ့ရတယ်ဆိုရှင်ဘာကြောင့်မစည်းစိမ်ရှိပါလဲဖျားသခင်ကမတော်ရဲ့အချင်းချင်းအမေမှာလွတ်မြောက်အားလုံးကိုလွတ်ပြီးငါတို့ကိုလွတ်မြောက်ခြင်းပေးလိုက်ပြီဆိုရင်ဘာကြောင့်မစိတ်ထင်းမှာနှလုံးသားထဲမှာဝိညာဉ်ထင်းမှာကိုယ်ခန္ဓာထဲမှာချုံနှောင်ခြင်းခံနေရသည်လဲအာမနာပဲမိလိုက်အနာကိုဖွင့်နှောက်ခြင်းအပြင်အစိုးအမြင်ထွက်တတ်တယ်ဘာမလဲတုတ်တန်20 30ပါအနာကိုဖွင့်နှောက်တဲ့အခါမှာအစိုးညစ်ထွက်တယ်ဒီကိုလာတဲ့အခါမှာကိုလို့ကိုသိမလို့ဝိပုက္ခုဝင်နေတယ်ဘေးပတ်ဝန်းကျင်ကိုအာယုံရောက်နေတဲ့သူဖြစ်နေလားကိုလို့ကိုခံရကြောက်ရွံ့တဲ့သဘောနဲ့အနာမဆွာဝိပုက္ခုကိုကိုမိကိုမိကိုရှိတယ်ဒီထဲမှာဆိုရင်ကျမကအစဖျားသခင်ကိုခံရကြောင်းလို့ဆိုနေဘူးမဖြစ်ဥပမာအနေနဲ့ပြောရမယ်ဆိုရင်ဒီမှာရှိတဲ့ညီကိုကိုကျူးဆက်သူဖျားကိုဘယ်လိုဝင်ကြည့်နေလဲမြင်ကြလားဖျားကိုတကယ်အာရုံပြုနေဖြစ်ကိုကိုဒီလိုရည်ရွယ်ချက်နဲ့ဒီနေရာကိုရောက်လာတာလားကိုကိုကိုမိကိုရှိတယ်ဖျားသခင်ကိုမောခင်လို့နေဖျားသခင်ကဘသူရဲ့မထီမဲ့ညီချင်းကိုမှခံပေါ့ပေါ့မတွေးနေပေါ့ပေါ့တွေးပြီးတော့ပြောချင်လို့ပြောလို့ချင်လို့လုပ်တွေးချင်လို့တွေးနေချင်လို့နေတဲ့အသက်တာဟာတော့ကိုယ်စိုက်တဲ့အတိုင်းကိုပြင်ရရနေတယ်ဒါကြောင့်မို့လို့ကျမတို့လွယ်လွယ်လေးနဲ့ကိုယ်ကောင်းလို့ကြာကိုယ်ကောင်းလို့ကြာ
ခုဖြစ်ရင်အငြင်းန်းစာဖန်ကိုလွယ်လွယ်ကူကူပဲဖြစ်တင်နေကြတယ်ခရစ်တော်ဟာသင်ရဲ့အထဲမှာရှိခန့်များတဲ့မလုံနိုင်တဲ့နိုင်ငံကိုတင်ရမှာဖြစ်တယ်ဒါကြောင့်မို့သင်ကိုစာဖန်မတိုက်ခတ်နိုင်သင်ရဲ့အသက်ကြာရဲ့ဖျားမကြိုက်တဲ့အရာလုပ်တဲ့ခါကြရတော့ဖျားသခင်ကသူနဲ့တူတဲ့သူတန်းတဏီတဲ့ရွေးကောက်ထားတာဖြစ်တဲ့အတွက်သူနဲ့မတူတဲ့အကိုင်းတွေအကုန်လုံးခုတ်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 ချပြီးမိနေကိုရှုပ်ပြန်နေငါတို့ဖျားပြီးလောင်တော်ပြီးဖြစ်တော်ပြီးဘုနာကိုဘာတိကိုပြောပါလဲငါတို့ကဖျားခင်ရဲ့သားဖြစ်တယ်ဖျားနေဖြစ်ကြတယ်သူပြောပါလဲစာလံမောင်ညောင်လားဆိုချင်းချက်ကြည့်တယ်ဆရာဖျောင်းတွေပြောတဲ့အရာသူပြောပါလဲဖျားဖြစ်ကြပြီဆိုရင်ဖျားရဲ့နှလုံးကစိတ်နေစိတ်ထားရကြပြီလားကိုယ်ကိုယ်ကိုစစ်စစ်မေးမြန်းလို့ရှိမရသေးတဲ့အပိုင်းခံနာရှိတဲ့များအားလုံးကိုဖရာသခင်ကအနာကိုပွေနောက်ထိုက်တယ်ကျွန်တော်တို့ရဲ့အနာပစုတ်ကြီးပေါက်နေတယ်၊လက်စင်းပေါက်နေတယ်အထက်မှာအပြည့်အခဲလာရှိတယ်အဲ့အရာကိုသင်ပယုတ်စီလေးတွေအပေါ်ကနေလင်းလင်းစီးလေးတွေအပေါ်ကနေလင်းလင်းလို့နေမှာလားပြီးကိုညှစ်ထုတ်လိုက်တာပြီးကိုညှစ်ထုတ်လိုက်တယ်ဘာအတွက်လဲအနာပြောက်တော့သွေးထွက်တဲ့အတိုင်းညင်ပါလေ။တင်းရဲ့ကြောင့်ရဲ့အသက်တော်မှာကိုယ့်ရဲ့အသက်တာပြုခဲ့တဲ့အပြုအမူဒုစရိုက်ဆိုတာကလူလုပ်တဲ့အရာကိုယ့်အသက်တာလုပ်တဲ့အပြုအမူနေထိုင်သွားလာအလောက်ရှာအပြောအဆိုအတွေးခေါ်အားလုံးထဲမှာဘုရားသခင်ရဲ့အလိုတော်နဲ့မညီတဲ့အရာတွေရှိရင်ပယုတ်စီကိုအနာပေါ်မှာဒီလိုလိမ့်ပြီးတော့ပေါ်နေခုတဲ့အလုံးလုံးနေတော့ငါရဲ့သတို့သမီးအနာကိုပေါ်ရောဆိုတာကုကြပြီဆိုတဲ့အတိုင်းအဲ့လိုပေါ်ပေါ်လေးမခုနေတော့ပင်းပင်းထန်ထန်ပို့ပို့ကိုစုံးမှပြီးတော့အဖြစ်ပေးပါလေအဖြစ်ပေးလို့ဆိုတော့လက်ပေးမှဆွဲထုတ်ချပြီးတော့တက်တည်ခဏမဟုတ်ဘူးနောက်တစ်ခါအဖြစ်ကိုမပြုတ်ရအချာသခင်ဘုရားဟာသင်တို့ရဲ့စိတ်တွေကိုစောင့်ပါမယ်တစ်ခေါက်နားမထောင်ရင်လူဟာနှစ်ခေါက်ဘုရားသခင်ကနှစ်ခေါက်ပြောတယ်နှစ်ခေါက်နားမထောင်ရင်သုံးခါပြောတယ်အဲ့ဒီနေ့အခါမှာလေဘုရားသခင်ကစကားပြောတယ်ရည်ရွယ်ချက်ကဘာလဲဆိုတော့သင်ချိုင်းတွင်းမှာနှုတ်ယူပြီးအသက်ရှင်တော်သူဤအငင်းနဲ့နေစီဘုရားသခင်ကသူ့ရဲ့အငင်းကိုသင်နဲ့ကျမရဲ့အပေါ်မှာနေစီခြင်းဖြစ်တယ်သင်ထတော့နင်းတော့သင်အငင်းရောက်လာပြီဆိုတဲ့အရာခေရှာရလာ60နော်တစ်ခအပိုင်နဲ့တစ်သင်ချဖို့ရင်းတော့တင်းရုံနဲ့ရောက်လာဖျားသခင်ရဲ့အနေနဲ့ပြဖို့ဟာကိုရောနဲ့တူတဲ့အခုနောက်ရေးကိုဘာဖြစ်ဖို့ပြောရလဲဖျားဖြစ်တယ်ဆိုတဲ့အတ္တကရတယ်သင်ရဲ့ဇာတိကိုခံရတဲ့မှာဖျားသခင်အနေနဲ့လို့မပါဘူးဇာတိရဲ့စံတာဇာတိရဲ့အလို့ဇာတိရဲ့စိတ်အကြံအစီနဲ့လုံးဝမအရာအားလုံးဟာဖယားသခင်နဲ့ယံသူဖြစ်တယ်ဒီအသေးတော်မှာကျမအမြဲတမ်းစိတ်ဆင်းရဲမှုတွေခံစားခဲ့ရတယ်ကျမဝမ်းနည်းချေဝဲတဲ့အရာတွေခံစားရတယ်ဘာကြောင့်လဲဆိုတော့ကျမဒီဆက်ဆံခြင်းမင်းရဲ့ဆွေစတဲ့အခါမှာဖယားရဲ့စကားကိုနားမထောင်တတ်ခဲနေဒီမှာရှိတဲ့ဒီကိုမောင်မတွေရဲ့စံကမဲဖွဲ့လို့မဲဖွဲ့ပြီးတော့ယူပြီးတော့အများစံကနဲ့လုံပြီးလုံလိုက်တဲ့အရာတွေဟာကျွန်မအဲ့ဒီစီစီနေချင်တဲ့ခံစားရတယ်။ဘာကြောင့်လဲဆိုတော့စာတိနေလို့စီတယ်။ဖယားသခင်ကကျွန်မတို့စာတိနဲ့လုံဆောင်တဲ့များအားလုံးဟာဖယားအတွက်ရန်သူဖြစ်တယ်။ဒါကြောင့်ဒီကဘာမှလို့ကိုကိုကိုစင်ချင်ဖို့ဖြစ်တယ်ဖြစ်စမရှိအခွင့်အရေးယူလာပေးပါနော်ကိုကိုကိုစင်ချင်ဖို့ဖြစ်တယ်ဒီအချိန်မှာကျမတို့ရဲ့နှလုံးသားထဲမှာကျမတို့ရဲ့စိတ်ထဲမှာကျမတို့ရဲ့အသက်တာအသက်ရှင်ခြင်းထဲမှာဖခင်သခင်ရဲ့အလိုတော်နဲ့မညီသောဇာတိနဲ့လူဆောင်ရေးတော့အရာများရှိသလားဆိုတာကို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 ဒီခုအချိန်မှာနေဖို့ထုတ်ဖို့လိုပါတယ်စိတ်ထဲမှာရှုပ်ထွေးနေတဲ့နှလုံးသားထဲမှာမရှင်းနေဘူးအနာရောဂါတွေနဲ့ပြင်းထန်ခြင်းကိုခံနေရတယ်။ဘာရောဂါမှမရှိတော့ဘူး။အကျော်ပဲတက်တယ်လို့ဟိုခေါင်းထဲကတည်းကအများကြီးခံစားနေရတဲ့သူတွေရှိတယ်။ဘာ
တို့ဟာစိုက်တဲ့အချိန်မှာရှင်းပါ